Chakra Samina, the Yaku. Patama by the Johnny didn't don't leave her chalk. Sit on your mabui letter, Nama. I got a bit all the one. Host Didi. Two Malay and two Sian, it has sounds running in lay on me. Eta duesima bumi leto banana ma sonda kero. Eta I bumi leto bana hudo sagana. Masa yemi nipaga yemi sa atu so an. Eta I bumi leto bana hudo sagana. Bumi ya bumi lagon. Tikegaro bong lo pyo hala no. No pyo ne bo. Bumi lagong, Bongi lagong, Lubile, Sini the idea, the Kima Bono Webby. Bono Jida Kama, Maligo, Neke Tem Biro, Neke Yola Lucen, Ari Neke Dan, Rata, Neke Dada, Rata Gada, Nu Katata, Rata Surana. The Neke Sura, Rata do not like day to Piojan, Bono, Neke Najirus and Puani Biro, the Tony Jaguar. Robert Jar Olula. And Mother go Pono Yida, the young Pony Pony Lagong, Halaya. Bumi Yasa, Bumi Lagong. Bumi Lada Sa. Bumi Lada Ilagong. Nana dan to the Epigo. We did a bandia. The man Nabo Yira as well, the Puna of Jago de Matulo and Endur Halavia. Tata to Nabato, Dwayne Darabotera, and Nabade Mad Pumio is in Biome, Nama Pumilata of Biomezero, and Nabade Pumio Sabole. Tata to Nabato, Dwayne Wiba the Naya, Wiba the Nai Aramana Buddha Ayon Kegondo. Debu Maga Pondomba Night Picondo Dipuma Pondomba Puma Legire Pumilu Legire Pomilu Legire Halavia Ponjire Niama Tipumani, Tipin is Regua, Wodi Young is rather Najipisi, Yulavia Sada de Te, and I know. Kajia Lara Nemsiu. At the Suajar Olumabio, Kaji Balado, Najilia, Najibsiman, Kaji Tela and Campus E. to Uvalesi Devia. Debumaga Bondoma Naipicondo Pensek Kanda Nabado Ubadane Kanda to the Pensacano, Balo di Ubadana Lutera Ron Surakajaro. Wibadana Ayunga, I Ubadana Kanangaba. I logo the yard of Ubadana Su, Ruberano, Ubadana Kanangaba. Although Ubadana Kanangaba, you are on the machine, Ubadana, Swelan Tadurabia. Although you are on the machine, Swelana. The old Masui Nasolana, Mayaha, the old Masui may have died, Swelana, the island, Rajam Ubadana Tera, Obalavia. Notiga Jomalavia, Wibadana, Bumi, Dandana Tampana. Tadawa Ubadane Kanda D. The Tulija Rashi, Tigajoma. Wibadana ye Ayungu Piaji Ajunga, also Viroma. Tadawa the Yarui on Peter Dogi the Yadu Buddha, Pensubadane Kanda, who you hold the Dulavia. Kanda Vilo Pensekan I, Pensakana Vilo Pensubadane Kananga, Paruta Hora, there's a Megum Alupira. Nava the Ubadane Kanda do the
Bhumidi, Bhumi, To Nama was Garajanos and Bhumidi, Idu, Bhumi Nama, Lavia. Bhumidi, Bhumi Nama, Bhumi. Erodua Namaria Mizo Krias or Nozotage Boga. Te tu Kande do. Tongabado Ubadane Kanaro Nai. Ubadane Ayon Logise our solution, Ubadane Kanaru Piano. David Dilema Balu Gitaro, Datagracia Adulibi Halavia. Tulabia Biaji Madaga, Changera de Pita Wobia. Pesakandas was a car. Taya Alon, Biada and the Yamadona, Ubadana Sudan Yamadon. Medayao Senjana Vesi, the Medayao Swelana Messiu. I already choose a Melu, Alubio. They do Kandi do Tongabado Ubadane Kana do night. Ubadarahan Chichenga Taido Tadata Wapitaido Jaria the Obadi Noma Side, to a Muimbogaro, Opa Tijaro, Arahamo, Allo Tavi Bagalu, Naluma Biro, Lubio Halavia, and we wanted the Matero Lubioravia, Jalo on Jalogom, Bureau and Lubioravia, Pitaido, Pitane, Rami Biora. I'm a chin that tiger, Napopin, the Gaya Pia Noma, we want to see on Malavia, Pichinga, and we were never Tata Talubiora. That is in a point, Tata Talubiora, we were never point, Tata Talubiora. I thought that I'm a domain, Uzino, a Pima Dono and Donosin, and Deba Yata Lubiora. Uma mean Taten Kariga, Taiton Chin, the Kawa Piedo, Tahat and Kariga. Ajamo Tahabuga Laramro, Taiton Chin, the Kawa Piedo, Tulavia. I know the Kawasan at Tata, Tulavia. I don't know, Uzino, Adima, we also don't make his way, we also don't need. I also do my Taiton to see the Tulavia. Sarah Vincia or Olavia. Allo, come on, comes on board. Allo, see. I don't need to go up to Pima Alumalau. I don't see it, Dulavia. Then he kind to see the do to see the Dulavia. See it, Dona, Tola. I don't know, the Hari, who, Reba Yata Bivas and Blue Women, see. Tata Bimasoye, the Kawa. Tauten Karigan, Taiton Chen, the Kawa Piedo, about Nedo. Wa Taitonian see though. Bagawa two day I want to be see at that in a mother. Tajon see Bondo Sido Mudo Tadata Dulavia. Be my own Bureau, Bonji, Dulavia. Bondo Gido Mudo Gizu Hurma Dobiro Mahanda, Don Zero Mayauno, she will do a Alubio Halavia. Hello. Not a car. See out the neighbor Bureau, Piezo, Blue Bureau. Bono Chobani, Bizum Gondo, Dulavia. See out the neighbor of Euro. I don't let Diva Yatavi, Dulavia. Alula knowledge, all those no Tata Diva Yatari. Oh, Podang Mahobi Melo. I Pima don't know not the mutiny, Saram at the mutiny, Tata Diva and the Cella. Tajaro, we believe we were the material over Diva Yataburano, who David Tata Jimo who we are doing. Obadarahan Chichenga Taido. Tadata, Wa Pietaido, Deba Yata, Kilida Zadan, Kilidadi, Kilidadi is no Sada and Nemesiu, Yulavia, Sada di Tabone, Tabonezura, Kilida Balune Birum, Kilida Lubire, Sada wo, Tabo Tapawa, two Kilida and Nema Vechede, Yulavia, Sada Tamesiu. Have a little Messiraro, Sada, Chita Tashi, Mohula, Lumia, Jagon in a Gia. Tato Atandi, Horti P. Varero Chita Baturero. I will get Horti, I was no Pita Tashi, the Moladone, Chita Baturos, Anamia Penula. To do a Horti at the donor to do a Dulavia. Kadakaria to do the Dulavia. The Kataho Jamabiora. Lulama Homia. Don't watch a Majaro, can Korea to do that, Jago to do it. Alujaro Zada to the Terra, the Gilida city pitted over to the party pit out also Gilida and Pendulavia. The young Mazada, Tabo and Tabo Tabawa, two Gilida who and Neta, Bo Power P.
ဒါကြောင့်သူ့တဲ့တတ်တတ်မပြီးတော့ကိလေသာသည်တွေ့လားဗျာဟောဒီဥဒုံတတ်တတ်ကောက်လို့မရတာဟောဒီဘာယာတော့ဟူတရအန္တထရတတ္ထာယုံရဤတွေ့လားဗျာတတ်တော်ရလည်းတတ္ထာယုံရဤတွေ့လားဗျာတတ်တော်မှလည်းကိလေသာဇာတံကိလေသာသည်ဝါကိလေသာအပေါင်းသည်ဝါကိလေသာအပေါင်းသည်တမူဝအနဲ့ဆောင်းဝဲမေကုမှလည်းအဲ့လိုမေးရတယ်အဲ့မေကုကြီးကသူကခက်တာမဟုတ်အဲ့လိုမေကုကြီးကပိုလွယ်ရမှာဗျာသူကဇာတတရာကိုတဲ့တပ်ဘောအနဲ့တမူဝအနဲ့ဂျန်ရွေအနဲ့ကြီးပါဆိုတပ်ဘောအနဲ့လို့ပြောတာတော့ဗဒ္ဓပုရဏထောက်ပြောလို့ချင်းအနဲ့မရှိဘူးနော်အနဲ့မရှိဘူးအနဲ့ဖြစ်မပေးနဲ့လို့ပြောတာဗျာအဲ့တိုင်းကိုသိရတပ်ဘောနဲ့သူတို့ကြောက်တော့မကြောက်ဘူးဖြစ်နေလို့တမူဝအနဲ့ဂျန်ရွေဆိုတော့ကိလေသာအပေါင်းဒီပေါ့နားလည်လားဗျာအဲ့လိုပေးလိုက်လိမ့်မယ်ဒီမှာတိုက်မေးထားတာသူကတမူဝအနဲ့ဆိုတော့ဟာနောက်တနည်းကအပေါင်းလို့ပေးရမယ်သူတဲ့တဲ့တော့မတူတော့ဘူးဗျာသူမိကမောက်ပေါ်လာတာတွေ့လားဗျာဝါမိမိအကြောင်းအားလျော်စွာဖြစ်သောကိလေသာသည်ဝါမိမိအကြောင်းအားလျော်စွာဖြစ်သောကိလေသာသည်မိမိအကြောင်းအားလျော်စွာတော့ဒီထဲမှာမပါပါဘူး၆တဲ့ဓာတုံနာကိုအာပြုပြီးဇာတဟုရုပ်ပြီးပါသည်တွေ့လားဗျာအဲကြတော့ဇာတကကိဋ္ဏံဖို့ဖြစ်နေတယ်ကိဋ္ဏံဘုလားဝိသဒနာလားဝိသဒနာလားအနှစ်ထဲမှာရှိရနေမှာလားဒါကြောင့်မလို့ကိလေသာဇာတကိလေသာမိမိတို့အကြောင်းအားလျော်စွာဆိုတာတွေကဘယ်မိမိမှလည်းမသိအကြောင်းအားဘာမှမသိဖြစ်နေမစိုးလို့နည်းနည်းပြောပြတာဒါကြောင့်မလို့တရားတွေဆိုင်ဒီနဲ့တည်းကဖတ်ကြည့်တဲ့တန်းနာလေတယ်သူကမိမိအကြောင်းအားလို့ရမိမိကဒီနဲ့ဘသူကိလေသာအကြောင်းအားဘသူအဝိဇ္ဇာတွေ့လားဗျာဒီလိုမျိုးတွေသူတို့မြင်နေအောင်ပြောတာဒါမိမိအကြောင်းအားလျော်စွာမပါဘူးနော်ဇာကိလေသာဇာတံဇာတကိလေသာလို့ပြောမြန်ပြီးတာဟုတ်လားဗျာဝါမိမိအကြောင်းအားလျော်စွာဖြစ်သောကိလေသာသည်ကျောင်းအားလျော်စွာဖြစ်သောကိလေသာသည်ကျောင်းအားလျော်စွာတွေပါတော့အဓိပ္ပာယ်ရထားပေါ့ဘူမိလတ္ထနာမဘူမိလတ္ထမြည်ဤဒါဖြင့်ဘူမိအရာဥပါဒณะခန္ဓာ၅ပါးဘူမိအယဥပါဒณะခန္ဓာ၅ပါးလတ္ထအယကိလေသာတိုက်ပါလေလတ္ထအယဆောင်းဝဲမှာဥစဉ်တို့ဒီနံပါတ်30မှာမေးရတာပဲဘူမိလတ္ထမှာတဲ့အဲ့ဒါပစ္စည်းဥပ္ပန်တရားများကောက်ခဲ့ပြီးတော့ပစ္စယတ္တိပြန်ခဲ့ပါတဲ့ဒီလိုမျိုးတွေမေးတာပဲဗျမေးတော့ခါကြတော့ကောက်တော့မယ်နော်ဘူမိအယဥပါဒณะခန္ဓာ၅ပါးပစ္စည်းတရားသည်လတ္တအယကိရိတာ10ပါးပစ္စည်းဥပ္ပန်တရားအားအာရမဏပစ္စယတ္တိဖြင့်ကျေစုပြုပါသည်ကိရိတာတွေကပစ္စုပါဒနဲ့ခန္ဓာဆိုတော့လောကီတရားတွေအောင်ပြုတာပြောတာဟုတ်လားဗျအာရမဏပစ္စယတ္တိဖြင့်ကျေစုပြုပါသည်ပြိုင်နိုင်သောပစ္စယတ္တိများကအာရမဏလို့ပြောလိုက်မှတော့အာရမဏမျိုးစစ်ပစ္စည်းစိတ်စေတသိက်တွေနဲ့ပတ်သက်လာရင်သာဟစာရမျိုး15ပစ္စည်းတွေကတန့်ရဖြစ်ရတယ်ကြီးလေးလက်လေးနဲ့အငယ်တည်းကရတဲ့ရထိုက်တဲ့ရရာရာနီးနဲ့တပြိုင်နဲ့ရရာရာတက်ကောင်းသောဆိုတဲ့နေရာမှာရထိုက်တဲ့အငယ်ပစ္စည်းနဲ့ဟဲ့လားဗျာလို့ထည့်ပြန်ရတာပေါ့အဲ့လိုတွေကံပူလည်းမဟုတ်ဘူးအာယုံလည်းမဟုတ်ဘူးသာဟစာတာလည်းမဟုတ်ဘူးဆိုလို့ချင်းဘယ်ပုတ်တွေနဲ့ကျန်တဲ့ပုတ်တွေပေါ့ကျန်တဲ့ပုတ်တွေနဲ့ကတ္တာပုတ်ကံပုတ်ကလွယ်ကျန်တဲ့ပုတ်တွေနဲ့မင်းအကုန်လုံးဥပနိဒေယပစ္စည်းလို့ဖြစ်ရတာဗျာအဲ့လိုကြီးဖြစ်ရတာဘလူမင်းမဲအတိုင်းဖြစ်ရတာဥပနိဒေယပစ္စယတ္တိဖြင့်ကျေစုပြုပါသည်ဘာဥပနိဒေယတော့ပကတုပနိဒေယပစ္စယတ္တိဖြင့်ဗါရဲတော့ပကတုပနိဒေယပစ္စယတ္တိဖြင့်ဟုတ်လားဗျာဥမာပြန်စတူသူဥပ္ပန်နေသူပေါ့သူအောက်ကကံဘူးလည်းမဟုတ်ဘူးကဲကတ္တာဘူးလည်းမဟုတ်ဘူးကံဘူးဆိုလို့ရှိရင်လည်းပဲအာရမဏပြန်ရတော့မယ်ကတ္တာဘူးဆိုလို့ရှိရင်သာသစာပြန်ရတော့မယ်ဓမ္မစတူသူဥပ္ပန်နေသူဆိုတော့မှအဲ့နှစ်ခုလည်းမပါဘူးတွေ့လားဗျာမပါတော့ခါကျတော့ပကတုပနိဒေယတွေ့လားလေးပါးသောဥပ္ပန္နပစ္စည်းတရားသည်ဟိုနောက်မှာတွေ့လားဗျာဒိဋ္ဌိတံတွေ့လားအဒိဋ္ဌိတံအယအလိုရှိရသောစိတ်တုပ္ပပစ္စည်းဥပ္ပန်တရားအပကတုပနိဒေယပစ္စည်းတတ္တိဖြင့်ကျေစုပြုပါသည်ပြိုင်မရှိပကတုပနိဒေယဆိုရင်ဗါတဲ့တော့ပြိုင်မရှိဘူးဟုတ်လားဗျာအဲ့လိုလေးဖြစ်ုံမဲ့လေဗျာအာရမဏရှစ်ပစ္စည်းနဲ့ပြိုင်ဘာလို့ရှစ်ပစ္စည်းလို့ပြိုင်တာတော့ဆိုတော့အဲ့ဒီပြင်ဆက်ခန္ဓာထဲမှာရုပ်ပါတယ်ဗျာရုပ်ပါလို့ရှိရင်အဲ့ဒီရူပဝတ္တံကဏ္ဍရတ္တံဖုဒ္ဓဘာယုံဓမ္မယုံဆိုကုန်ပြီလေကုန်ပြီမလို့အာရမဏမျိုးရှစ်ပစ္စည်းလုံးအကုန်ပြိုင်တာတွေ့လားဗျာအဲ့လိုလည်းသဘောပေါက်တယ်လက်ချက်တာမဟုတ်
အဲဆောင်းမျိုးအဲ့ဒါပဲပါပြီးသားရေးပြမလုတ်တတ်ဘူးဖြစ်နေတာပေါ့စဉ်းစားကြည့်ပါဦးစင်တို့ကိရိတာကအောင်ပြုတ်တတ်တာလေတင်းကြိုထဲမှာကြတော့အကုတလာနိစေဝညာနာဝိပယုဒ္ဓကာမဝဆရဇဝနာနိစေတိလောကုတ္တရဝစိတတပ္ပရမဏာနိဥပါဒံဆိုမှတော့အနုပါဒံနဲ့ခန္ဓာလို့ခေါ်တဲ့လောကုတ္တရတရားမပါဘူးတွေ့လားဗျာဥပါဒံနဲ့ခန္ဓာတနည်းအားဖြင့်လောကီဘောဗျာဘာတွေတော့နောက်တချို့ကဒီလိုထည့်ပြတယ်လောကီဥပါဒံနဲ့ခန္ဓာ၅ပါးလောကီပါထည့်တယ်နော်တချို့အဲ့လိုထည့်တယ်အဲ့လိုလည်းသဘောပေါက်ကြဗျာလောကုတ္တရဝစိတဆိုတော့ဘာတော့လောကီဘောသဘောပေါက်လားဗျာအကုတ္တရနိစေဝနဲ့ကိရိတာဇာတနဲ့တူတူပဲလေဦးဇင်းတို့ဒီထက်မှကြောင့်ကိရိတာဇာတနာဖြစ်နေတာဟိတသံမှန်ဤတေနကိလေသာဇာတေနထိုကိလေသာသည်ဝါကိလေသာအပေါင်းသည်ဝါမိမိအကြောင်းအားလျော်စွာဖြစ်သောကိလေသာသည်နောက်ဆုံးနေ့ရပြောင်းပြန်ပြီးတာနော်ဝိသဇနာဝိတ္တေရပြောင်းပြန်တိတ်ပြီးလိုက်တာဧသာဘူမိဧသာဘူမိဤဘုံသည်ဝါဤဘုံကိုလတ္ထာနာမယအတ္တိမည်သည်ဟောတိဖြစ်၏အကိလေသာတွေကဘယ်မှာရတာတော့နဲ့ဥစဉ်သိလို့ကာမဘုံမှာလူဘုံမှာနတ်ဘုံမှာအဲ့လိုမဟုတ်ဘူးဥပါဒณะခန္ဓာ၅ပါးလို့ဆိုရဲအာယုံမှာရတာတဲ့တွေ့လားဗျာကိလေသာရောက်မှရနည်းလေကိုသိတာနဲ့မတူဘူးဗျတတမထို့ကြောင့်တံကိလေသာဇာတံထိုကိလေသာအပေါင်းကိုဟိုတလုံးချင်းပဲအစဆုံး၃မျိုးလုံးပြေးချလိုက်အောင်တံကိလေသာဇာတံသူအဲ့ပုံမှာသူကမေးထားတာ၃နည်းဟလားနော်ထိုကိလေသာကိုနောက်တစ်ကိုတဲ့မြင်းဆောင်ကိုလို့တဲ့နောက်တစ်ကိုမြင်းဆောင်ကိုလို့တဲ့၃ချက်ပြည့်မှမသိအောင်လို့ဝါကိလေသာအပေါင်းကိုဝါမိမိဤအကြောင်းအားလျော်စွာဖြစ်သောကိလေသာကိုဘူမိလတ္တနိဘူမိလတ္တဟူ၍ဘူမိလတ္တအယကိလေသာ10ပါးရ၏ဟာစေဆုံးတော့ပြောတော့ဘူမိယဟိုမှာပိစုပါဒနဲ့ခန္ဓာ၅ပါးပါသေးတယ်တဲ့အဲ့ဒါပြောတာဗောဗျာတပရိသမတ်တွေမှာတပရိသမတ်ဆိုတာဘာတော့လို့ပြောလို့ရှိရင်တမတ်၄မျိုးတည်းထည့်တဲ့အခါမှာအဲ့တပရိသမတ်ကဥတ္တရပဋ္ဌထဗရဏသမတ်ထဲပါတယ်နောက်ဖို့ပဲကောက်ရတာဗျာတပုတ်လုံးမင်းနောက်ဖို့ပဲကောက်ရတယ်ဥပမာဖြင့်ဒီခဏပြောပါတယ်ယာဇပုတ်တော်အာကတော်မင်းသားလာဤပုဂ္ဂိုလ်နားထောင်ကြည့်တော့ယာဇကမင်းတစ်ယောက်ပုဒ္ဒကသားတစ်ယောက်နှစ်ယောက်ဖြစ်နေတွေ့လားဗျာလှမ်းကြည့်ရတော့တယောက်တည်းဖြစ်နေတွေ့လားဗျာတယောက်တည်းလားသားလားချစ်ရဘသူသားမှန်းသိအောင်ထည့်ထားတာကောက်ခိုင်းတာမဟုတ်ဘူးတွေ့လားဗျာလာတဲ့ပုဂ္ဂိုလ်ကမင်းသားတစ်ယောက်တည်းဖြစ်နေလို့တွေ့လားဗျာမင်းသားလာတယ်ဆိုရှင်းပြမပါဘူးတော့ဟုတ်လားဒါဆိုလို့ရှိရင်တက်ပရိသမတ်တွေဟာသမတ်တပည့်တော်တို့တရားစကလုံးနဲ့ပြောမယ်ဆိုရင်ဥတ္တရပဋ္ဌထပဋ္ဌာနသမတ်နောက်ဖို့ပဲကောက်ပါတွေ့လားဗျာမေးတော့မယ်နော်ဘူမိအယလောကီဥပါဒณะခန္ဓာ၅ပါးရည်တချို့အဲ့လိုလောကီတွေထက်တဲ့ကောက်တယ်ဘာလို့လဲဆိုတော့မှလောကုတ္တရဝစိတလို့ပါထားလို့လေသူတဲ့တိုင်းမပြောနဲ့ပေါ့ဒါပြည့်စုံသိခြင်းအဲ့တိုင်းပဲရလောကီဥပါဒณะခန္ဓာ၅ပါးရည်ဘူမိအယလတ္ထအယဘူမိလတ္ထအယဟောလက်ထတပုတ်တည်းပြီးတော့လဲကိလေသာ10ပါးပဲဘူမိလတ္ထလို့မေးလိုက်တော့လေကိလေသာ10ပါးပဲနောက်ဖို့ပဲကောက်တာတွေ့လားဗျာဘာလို့နောက်ဖို့ကောက်တာတော့နဲ့တပရိသမတ်ဖြစ်နေလို့ဥတ္တရပဋ္ဌထဗရဏသမတ်ဖြစ်နေလို့ဒါလိုပြောတော့ဟုတ်လားဗျာဟာတပရိမဘယ်လိုလုပ်သိတော့အမတေတုခန္ဒေတုဥပ္ပတ္တရဟံကိလေသာဇာတံနဲ့တွေ့လားဗျာတွေ့လားရှေ့ကဘူမိအယပြင်စုပါဒနဲ့ပြင်ဆက်ခန္ဓာလို့ရေးထားတယ်မလားအဲ့ဘူမိဟိုမှာတေတုခန္ဒီတုလို့အရာကောက်အနေနဲ့သူဖွင့်ထားတာတွေ့လားဗျာလတ္တယကိလေသာဇာတံလို့ဟောနောက်လတ္တံကိုကိလေသာဇာတံလို့ဖွင့်ထားတာရှေ့ကဘူမိကိုတေတုခန္ဒီတုလို့ဖွင့်ထားတာတွေ့လားဗျာအဲ့ဒါကိုကြည့်ပြီးဦးဆုံးတော့ဘယ်လိုဆိုမလို့ဘူမိတုလက်ထံဘူမိလက်ထံဘယ်လိုဆိုမလို့ပုတ်ဖြောက်ထားတာနော်ဘူမိဖြောက်ထားတာနော်ဘူမိဒီတေတုခန္ဒီတုနဲ့အရာတူခြင်းကြောင့်
ဝိချုံမှာအဲ့လိုပုတ်စားနဲ့ဆိုလို့မရအောင်သူ့အတိုင်းပဲဆိုရတာဗျာဒါကြောင့်မလို့အဲ့ဒီတေတုခန္တီတုကိုကြည့်ပြီးတော့ဘူမိရဲ့နောက်မှာသူ့လေးထည့်လိုက်တော့ဗါလဲတော့ဘူမိတုဗါလဲတော့ဗျာကိလေသာအရာလက်ထအရာလဲကိလေသာဇာတံကိလေသာအပေါင်းရဤလို့ရေးထားတော့ကိလေသာဇာတံဆိုတာဘယ်ပုဂ္ဂိုလ်ဖွင့်တာတော့လက်ထပုဂ္ဂိုလ်ဖွင့်တာလက်ထပုဂ္ဂိုလ်ဖွင့်တာဘယ်လိုဖွင့်တာတော့ဒါကြောင့်ကိလေသာဇာတံနေရာမှာလက်ထံလို့ရေးတာအဲ့တော့ဦးဇင်းတို့ဝိဇ္ဇူပြတယ်လို့သိမှာမဟုတ်ဘူးဗျအဲ့တော့ရှေ့ကတတ္တမီဝါဖြင့်ပြခြင်းကြောင့်ဘူမိလက်ထသည်တတ္တမီတုတ်တတပရိသမတ်ဘူမိလက်ထသည်ပါတော့အဲ့လိုတွေမရေးတတ်ဘူးစိုင်သားဆိုတော့မကြည့်တတ်ဘူးဖြစ်နေတာပြောတာဗျအဲ့ကြောင့်ဒါအခက်တာကိုစာရအကုန်ကြည့်ရအကုန်ဖတ်ရဆိုတော့စိတ်တပင်မှန်းတာကွာမနိုင်ဘူးကွာအောင်မလားလုံးနိုင်မှာမလားပြီးပါမလားစသည်အပြင်ပေါ့ဒါဆိုသူ့တော့သွားမဖတ်သေးတွေ့လားဗျကိုယ့်ကိုမြင်ပုံနေပေါ့လို့လေဘာလို့လဲဆိုဘူမိတစ်ပုတ်လက်ထတစ်ပုတ်လေနှစ်ပုတ်လားသမတ်လားသမတ်လေးဗျနားလားဗျသမတ်ဖွင့်ပြီဆိုတဲ့ကောရှေ့ဘုတ်မှာဝိဘတ်ဖွင့်ပါလေဘူမိလက်ထဆိုဘူမိမှာဝိဘတ်ကမပေါ်ဘူးအဲကြောင့်သူ့ရဲ့ဝိဘတ်လေးထည့်ပြတာဗါလဲတော့မှတေတုခန္တေတုတွေ့လားဗျအဲ့လိုထည့်ပြတာလေးဗျတေဘုမကသင်္ခါရေတုခန္ဓာတိနယမာရဖအာယုံပြုရမယ်ဆိုရှေ့အာယုံပြုခံတဲ့ပုဂ္ဂိုလ်အဲ့ဒီမှာတော့တတ္တမီလေးနဲ့သုံးထားတာတနည်းရှိတယ်တွေ့လားဗျတေဘုမကသင်္ခါရေတုအတိဓာတိဗေဒဗိနေတုဟုတ်လားဗျအမှသူ့နဲ့ရေးခဲ့တာလေအာယုံခံတဲ့အခါမှာဒီနေရာမှာဒီဝိပဿနာဉာဏ်ဖြစ်တာအဲ့လိုဆိုလိုတာဗျအဲ့ဒါကြောင့်မလို့တေတုခန္ဓုသိကြီးဘယ်လိုဆိုမလို့ဘူမိတုကိလေသာဇာတံကလက်ထံပုတ်ရဲ့ရကောက်ထက်ထားမလို့သူ့မွေးနေထားမယ်ဆိုရင်လက်တံဘူမိတုလက်တံဘူမိလက်တံဒါမြတ်သူကအမှသုံးဖို့ဖွင့်ထားရတယ်တေတုခန္ဓေတုတစ်ခုရှိတယ်ကိလေသာဇာတံကလက်တံတစ်ခုရှိတယ်ဂျာရမှာပါလဲတော့ဥပ္ပတ္တရဟံသုံးဖို့ဖြစ်နေတွေ့လားဘူမိတုဥပ္ပတ္တရဟံလက်တံဘာလဲတော့ဘူမိဥပ္ပတ္တရဟံလက်တံပုတ်ပြီးသွားတဲ့ခါကျတော့ဘူမိလက်တံဆိုတော့ဥပ္ပတ္တရဟပါလားမျက်စိလောဘီတတ္တမီတုတ်တပရိသမတ်တွေ့လားဗျာအဲ့လိုကြည့်တတ်တာလေဗျာရှုပ်ကျင်နေမှုပဲနဲ့ပြောချင်တာဆရာကကြည့်တတ်ဖို့လိုတယ်အာဘောတွေဖော်မာလားဘာတွေပြောမှာတော့အဲ့လိုအဲ့ရတဲ့ခါကျတော့ရှေ့ပုတ်ဘူမိကိုတေတုခန္တေတုလို့ဖွင့်ဘူးလားအဲ့ဒါဆိုရင်ဘူမိရဲ့အရာတွေ့လားဗျာတလုံးချင်းဆက်ဖြစ်တော့မယ်ဗျာတေတုခန္တေတုဖြင့်ဘူမိအရာထို၅ပါးသောလောကီဥပါဒณะခန္ဓာ၅ပါးတို့ကိုကောက်ယူရမည်ဟုပြဆိုပါသည်ကိလေသာဇာတံဖြင့်ကိလေသာဇာတံလားနောက်အဖွင့်လားဒါပေမဲ့နောက်ပုဂ္ဂဘယ်သူတော့လက်ထအရာဝိပတ္တုလေလက်ထံကိလေသာဇာတံတွေ့လားဗျာဝိပတ္တုအရာတူတနည်းအားဖြင့်ကိလေသာဆိုပရမတ္ထစကလုံးပါလာပြီဒါဆိုအရာကောတော့ပေါ့လားဗျာကိလေသာဇာတံဖြင့်လက်ထအရာကိလေသာအပေါင်းကိုကောက်ယူရမည်ဟုသိစေပါသည်နှစ်ခုလုံးအရာကောက်ဖြစ်နေသည့်အတွက်တယုတ်ကြားအဘိဓိယထသံဝန္ဒနာတော့ပေါ့လားဗျတံကိလေသာဇာတံထိုကိလေသာကိုမြင်းဆောင်နောက်တစ်ခုလာမယ်ဝါကိလေသာအပေါင်းကိုဝါထဲပါဝါမိမိ၏အကြောင်းအားလျော်စွာဖြစ်သောကိလေသာကိုဘူမိလက်တံဒီဘူမိလက်တဟု၍မုတ်စတိဆိုအပ်၏ကြည့်ပါဦးအရိယာတွေသုံးလုံးတဲ့စကားလုံးတွေမှာလောက်ကြည်ညိုစရာကောင်းတော့ဒီတော့ဘူမိဆိုရင်လူဘုံနတ်ဘုံတွေ့လားဗျသူကဘူမိဆိုပါတဲ့တော့လောကီဥပါဒณะခန္ဓာ၅ပါးအဲ့၅ပါးမှာကိလေသာဖြစ်တာဒါကြောင့်မလို့လောကီဥပါဒณะခန္ဓာ၅ပါးဒီကိလေသာရဲ့ဖြစ်ရာအဲ့ဒီကဝေဒနာခန္ဓာလေးတခုစပြုကြည့်လိုက်လူတိုင်းဟာဒုက္ခိဝါပိတတ္တသာရဇန္တိဒုက္ခအယံတတ်မဲ့မောတဲ့စိတ်ရှိတယ်ဆိုတော့ဒုက္ခဆိုတဲ့ဥပါဒณะခန္ဓာလေးကိုစယူကြည့်လိုက်ဝေဒနာပစ္စယတဏှာတွေ့လားဗျာအဲ့ဝေဒနာလေးမှာတဏှာဖြစ်ခြင်းကြောင့်တဏှာရဲ့ဖြစ်ရာသည်ဘယ်သူတော့ဝေဒနာဒါပေမဲ့ဝေဒနာကဘူမိတွေ့လားဗျာတဏှာကလက်ထပရိစ္ဆေသမုပ္ပါဒ်နဲ့တူတူပဲနော်တတ်ကြီးဥဆုံးနဲ့လာထင်တယ်မစိုးလို့အဲ့တိုင်းပြောတာဗျာဒီလိုအဲ့လိုမဟုတ်ငါကသူ့ကိုကြိုက်တာဘယ်ကောင်နဲ့ကြိုက်နေလို့ဘသူကဘာပစ္စည်းတွေတော့ဝယ်လို့ဘာပစ္စည်းကြိုက်လို့သူမဟုတ်ဘူးဗျာအဲ့ဘူမိကလောကီဥပါဒณะခန္ဓာ၅ပါးလက်ထကကိလေသာတွေ့လားဗျာဒီလိုအဲ့လိုမဟုတ်ဘူမိဟဲ့30ပုံမှာလက်ထရနိုင်တယ်ပြောမယ်လူနတ်ခွေးဆင်းမြင်းတယ်အဲ့လိုလာတာဟုတ်လားဗျာတရားပျောက်သွားတာဗောလူတွေဝါမိမိအကြောင်းအားလျော်စွာဖြစ်သောကိလေသာကိုဘုစတိဆိုအပ်၏
လောက်ပဲတော့မယ်နော်အဲတော့ကောင်ကြတော့တတ္တအဓိပ္ပာယ်ရတာကိရိတာဇာတံမှာဇာတအနဲ့တမုဟအနဲ့နောက်ဝိပရိတ်ဗျုံးမြန်အနဲ့ဟုတ်လားဗျာကဲပေါ်နေနေစလုပ်ကြအောင်လက္ခဏာစရုပ်ကလေးပြန်ကြည့်အောင်ဒိဋ္ဌိတဲ့ဒိဋ္ဌိကိုလက္ခဏာဒီစတုကထုတ်ပြပါစတုကထုတ်ပြပါစာမျက်နှာဟိုမှာကြည့်လိုက်118မှာကြည့်လိုက်မစားတယ်ဘာလို့စားလဲနောက်118လို့လားဗျာဒိဋ္ဌိယာစသည်ဖြင့်အဋ္ဌိလိမ္မာအာယယာအဋ္ဌိလိမ္မာအာယယာနဲ့အညီအဋ္ဌိလိမ္မာအာယယာနဲ့အညီအဲ့တော့သူမေးတာကတော့ပထမပုဂ္ဂိုလ်ကြည့်မေးလိုက်တာဒိဋ္ဌိဆိုတော့မှာအကာရဏမဟုတ်တော့အော်လည်းမဟုတ်ဘူးပုံးလင်းလို့လည်းသိလို့မရဘူးအန်လည်းမဟုတ်ဘူးနပုံးလင်းလို့လည်းသိလို့မရဘူးဆိုတော့အဲ့တော့အီအီဥဥဧကာရဏီမှာဟောလေဩကာရဏီမှာလိန်ရုပ်တည်းမသိဘူးဖြစ်တတ်တယ်အဲ့ကြလို့ရှင်ဦးဇင်းတို့သူ့နာစတဲ့ဧကဝိပါဒ်တွေတက်ကြည့်လိုက်တဲ့အခါမှာဒိဋ္ဌိနာလားဒိဋ္ဌိယာလားအဲ့လိုပြန်ကြည့်ရတယ်ဟုတ်လားဗျာဒိဋ္ဌိယာလို့ရှိခင်အဲ့ဒါဘာတော့အဋ္ဌိလိန်ဟုတ်လားဗျာအဋ္ဌိလိန်မှာအာယယာနဲ့အညီပြီလားဗျာနာစသောကာရောနာဒီနံနဲ့မှာဧကဝုတ်ဝိပတ်5လုံး၌ယာဟုဂိုင်းစင်ခဲ့၍ဂိုင်းစင်တဲ့အခါမှာတတိယစသည်ကိုကြည့်ရတယ်ပဲနာစာသောဆိုတော့ချားဟောက်တော့မကြည့်အောင်အဲ့လိုဒီဩအာအံမဟုတ်တဲ့ကာရဏီမှာလိန်သိချင်လို့ရှိရင်သူ့ရဲ့ဒီတတိယစသည်တက်တဲ့အခါမှာဘယ်လိုရေးလုံးကြည့်ရဒိဋ္ဌိနာဆိုလို့ရှိရင်အဲ့ဒါပုံးနေဟုတ်လားဗျာဒိဋ္ဌိယာဆိုရင်အဲ့ဒီနဲ့ဟုတ်လားနော်ဒိဋ္ဌိယာလို့ပဲသုံးတယ်ယာဟုဂိုင်းစင်ခဲ့၍ဒါဒိဋ္ဌိရပါလိမ့်နော်ဒိဋ္ဌိတိဖြည့်ပြီးအမှတ်မရတာပြောမလို့ဦးဇင်းတို့
ဒိဋ္ဌိသည်အဋ္ဌိလိမ်ဖြစ်သောကြောင့်အဋ္ဌိလိမ်ဖြစ်သောကြောင့်ဖတ်ကြည့်ပါလားအာယောနိသောအဘိနိဝေဒလက္ခဏာတဲ့တွေ့လားဗျာလက္ခဏာအာနဲ့ဆုံးတယ်တွေ့လားဗျာဒိဋ္ဌိသည်အဋ္ဌိလိမ်ဖြစ်သောကြောင့်၎င်းဤလက္ခဏာဒီစတုကကိုလက္ခဏာရတ္တပစ္စုပ္ပဋ္ဌာနာဘာလို့ဆိုတော့ဦးဇင်းတို့လက္ခဏာလက္ခဏာဘာနဲ့ကြည့်ရမှာတော့ဘာလို့၎င်း၏လက္ခဏာဒီစရောဂကိုလက္ခဏာရတ္တပစ္စုပ္ပဋ္ဌာနာပဋ္ဌဌာနာဟုတ်အာကာရန္တအဋ္ဌိလိမ်ဖြင့်အဆုံးသတ်၍ရေးရ၏လိမ်နေသတိထားပြီးကြက်ပုံနေအဆုံးသတ်၍ရေးရ၏စာမျက်နှာ1:8မှာအဆုံးသတ်တာတွေ့လားဗျာအာယောနိသောအဘိနိဝေဒလက္ခဏာတွေ့လားဗျာအဲ့လိုလေးနော်စာမျက်နှာ39ကြည့်လိုက်ဒိဋ္ဌိဤပရိယေများကိုဒိဋ္ဌိကိုမေးတာနဲ့ဒိဋ္ဌိရဲ့ပရိယေကိုမေးတာနဲ့မတူဘူးဒိဋ္ဌိဤပရိယေများကိုလက္ခဏာဒီစတုကထုတ်ခိုင်းမူကားထုတ်ခိုင်းမူကားပြီလားဒိဋ္ဌိဤပရိယေပုံများကိုလက္ခဏာဒီစတုကထုတ်ခိုင်းမူကားပြီလားဗျပရိယေပုဂ္ဂိလိန်အတိုင်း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 ပြီလားဩသွေးတို့အာယရှာဩအာအန်အဆုံးသတ်၍ရေးရ၏အဲ့တော့သူဟိုဒီမှာကြည့်လိုက်ပါဦးဇင်းတို့ဒိဋ္ဌိကတံဒိဋ္ဌိကဟနံဒိဋ္ဌိဝိတုကာယိကံဒိဋ္ဌိလင်ညောစနံမိတ်ဆက်တံတိဋ္ဌာယတနံဒီဘုဒ္ဓမှာဘယ်လိုဆုံးသတ်မလို့အန်ဆုံးတော့လက္ခဏံရတ္တံပစ္စုပ္ပဋ္ဌာနံပဋ္ဌဌာနံသောပေါ့လားနောက်ဒိဋ္ဌိကန္တာရောဂါဟောပဋိဋ္ဌာဟောအဘိနိဝေသောပရမာသောကုံမေခောမိစ္ဆပထောဝိပရိယာတက္ကာဟောအဲ့ဒီပုဒ်တွေမှာဘယ်လိုအဆုံးသတ်မလို့လက္ခဏောယာဤကဲထုတ်တော့မယ်ဒိဋ္ဌိကိုစထုတ်တော့မယ်ဗျနာ1:8အထုတ်ပြီဒိဋ္ဌိရေးပြီနော်သူရှင်နံပါတ်9လို့ရေးထားလိုက်အောင်နံပါတ်9ဒိဋ္ဌိအာယောနိသောအဘိနိဝေဒလက္ခဏောမတင်သောအဖြစ်နှလုံးသွင်းတာတဲ့အဲ့လိုစာတိုင်းပြောလို့နားမလဲတာဗျမတင်သောအဖြစ်ဘာပြောမှလည်းမသိဘူးဘိုးလို့ကြားတဲ့အခါမှာခွေးလို့နှလုံးသွင်းမတင်ဘူးအတန်ယူခွေးလို့နှလုံးသွင်းလို့တွေ့လားဗျတို့ဒိဋ္ဌိကဘယ်မှမရှိတာအကြောင်းစာတွေဘလို့ဖတ်ပါကျွတ်လို့မရဘူးဗျကိုနားတဲ့စကုံးနဲ့ပြင်ဖတ်တတ်မှအဲ့လို
ယောနိသောအဘိနိဝေဒလက္ခဏောဟုတ်ပါဘူးလက္ခဏာပြောတာလေအဘိနိဝေဒလက္ခဏာအရှိလိမ့်မလို့ဟုတ်လားဗျာတော့ကသွားပရမာတရတ္တပရမာတရတ္တအဲ့ဒါလည်းနောက်မှပြောမယ်တလို့စင်အဲ့ဒီဒီရောဒီနေရာတင်တာအနေတိပဲတင်တာမဟုတ်သေးဘူးအဲ့ဒီအဆုံးတက်ကိုဘယ်လိုရေးမလဲတင်နေလားဗျာမိစ္ဆာဘိနိဝေဒတချို့ဒီတိုင်းပဲဖြေရအောင်ချုပ်ပြတာဗျာအမှတ်တရရောလို့ဒါစာရအမှတ်တရရောလို့မရဘူးကြာသွားနိုင်တယ်ဗျာမိစ္ဆာဘိနိဝေဒပစ္စုပ္ပထာနာအရိယာနံအတ္တတနကာမတာတိပဋ္ဌဌာနာသူနောက်ကလက်သေးကွင်းနဲ့ဒိဋ္ဌိအဋ္ဌိလင်ကိုအာအဋ္ဌိလင်ဖြင့်ရေးသည်ဒိဋ္ဌိရလည်းအဋ္ဌိလင်ပဲလက္ခဏရတ္တပစ္စုပ္ပထာနာပဋ္ဌဌာနာဆိုအက္ခရန္တတွေမှာအာတ္တမတာလည်းရင်အဋ္ဌိလင်ဖြစ်မှာလားဗျာတော့အာအဋ္ဌိလင်ဖြင့်ရေးသည်နောက်ဒီဘက်ကနမူနာတစ်ခုတည်းမေးပြတော့မယ်တကယ်မဖြစ်တတ်ဘူးအဲ့လိုတွေအဲ့ဒါတက္ကနာစရုပ်ကလည်းညက်နာပဲဗျမေးပြီဗျခါဟောကိုလက္ခဏာဒီစရုပ်ကထုတ်ပြပါအဆုဆန္ဒတွေမဖြစ်တတ်တဲ့ဟာတွေအဲ့ဒီတက္ကနာစရုပ်ကအကုန်ရတယ်မဖြစ်တတ်ဘူးခါဟောကိုလက္ခဏာဒီစရုပ်ကထုတ်ပြပါဟောရှင်းချက်တွေအရင်ရေးမယ်ဂါဟောတိဘသူရဲ့ပရိယေရောဒိဋ္ဌိစေတသိက်ကိုပြောထားလားဗျာအယူပေါ့ဗျာဘယ်လိုမဆိုအယူရှိတာအဲ့ဘုရားပြောတာကြောက်ဘူးလားဗျာခါဟောတဲ့မင်းယူပြီးသားကြီးတဲ့ဒီလိုအသက်အရွယ်တွေရောက်လာတော့အိမ်တော်ကြမှာယူတယ်မအောင်မင်းနဲ့ယူပြီးသားကြီးတယ်တွေ့လားဗျာကလေးတွေကလေဟိုကမိန်းကလေးဒါယောက်ျားလေးယူပြီးသားကြီးမလားဟုတ်စမ်းအိမ်တော်ကြမှာယူတယ်ထင်းနေလို့ဂါဟောတိဒိဋ္ဌိဤပရိယေဖြစ်၍ဘယ်ပုတ်ရဲ့ပရိယေဘယ်စေတသိက်ရဲ့ပရိယေတုံးဆိုတော့ဒါတွေဖတ်ဆင်ကားလည်းမသတိထားခဲ့မှာဗျဒါပရိယေပုတ်တွေမေးတဲ့ကမေးတော့ဒါခက်အောင်မေးရင်အဲ့လိုမေးတယ်လေအောင်မေးရင်တော့ဒိဋ္ဌိရဲ့ပရိယေကိုဒိဋ္ဌိရဲ့လက္ခဏာစရုပ်ကိုရေးခဲ့ပါဒါတတ်ရမိတာလားဗျဒီပရိယေမျိုးကိုကြတော့မဖြစ်တတ်ပဲနေမဆိုလို့ဒိဋ္ဌိဤပရိယေဖြစ်၍ပြီလားဗျဒိဋ္ဌိအတိုင်းထုတ်ဒိဋ္ဌိအတိုင်းထုတ်ပါသို့တော်ခါဟောကဘာလင်ဖြစ်နေတော့ဘုံလင်ဖြစ်နေတယ်သို့တော်ဂါဟောသည်ပုံလိန်ပေထိုအိုင်းစာဩကာရန္တဆုံးနေ၍လက္ခဏာစသောအာလေးလုံးကိုအဲ့ဒါလေးနဲ့လေးပြောင်းလိုက်ရမှာဗျလက္ခဏာစသောအာလေးလုံးကိုလက္ခဏာရတ္တပစ္စုပ္ပထာနာပဋ္ဌဌာနာအလေးမျိုးလက္ခဏောစသည်ဖြင့်
လက်ခဏောစသည်ဖြင့်ဩလေးလုံးသူတို့အဲ့ရှာဩလေးလုံးပြောင်းရေးပါဥပမာဟောတော့မြေဂါဟောမိတာတွေ့လာဗျာဒီပိုက်စာမျက်နှာ39ဟောကြည့်မယ်ဆိုရင်ဂါဟောတို့ဘာလို့ဆိုတော့ဒိဋ္ဌိအပရိယတွေပြောတာအယူတွေရှိတယ်တဲ့တိုင်းပြောတာပေါ့အဲ့အယူကလည်းသူ့အောင်မှာပါတော့မိစ္ဆဒ္ဒန်နဲ့မှားယွင်းပြီးတော့တတဖြစ်နေတဲ့အယူတွေတဲ့ဘာဝတရိတွေ့လာဗျာဥပမာဥစ္စာတော့အာယောနိသောအဘိနိဝေဒလက္ခဏောကိုဘယ်လိုပြင်လိုက်မနော်အာယောနိသောအဘိနိဝေဒလက္ခဏာနော်သူကနော်အဲ့လိုပြင်မယ်ဗျရေးပြီဂါဟောတော့ဂါဟောလို့တော့ဥစ္စာတို့ဒီထက်မှမပါဘူးနော်ကိုယ့်ကိုသိရတာဗျပရိယအနေနဲ့ဟောပရိယတွေဖိုင်ရင်သတိထားပါလို့ပြောတာဂါဟောအာယောနိသောအဘိနိဝေဒလက္ခဏောမှားယွင်းပြီးနှလုံးသွင်းတဲ့သဘောတရားရှိတယ်တဲ့ဒိဋ္ဌိယအာယောနိသောအဘိနိဝေဒလက္ခဏောနောက်ဆက်ပြောကြည့်ပါဦးပရမတရတ္တောမိစ္ဆာဘိနိဝေဒပစ္စုပ္ပဌာနောရေးစရာမရှိတော့အဲ့ဒီလက္ခဏာတွေကိုပဲပစ္စုပ္ပဌာန်ပြန်လုပ်နေတာမိစ္ဆာဘိနိဝေဒပစ္စုပ္ပဌာနောအဲ့ဒါပဲဗျာဘိနိယမိစ္ဆာဘိနိဝေဒပစ္စုပ္ပဌာနောနောက်ပါတော့အရိယာဏအတ္တတနကာမတာမိကောင်းလေးကိုလည်းမတွေ့ချင်ဘူးတဲ့ကိုယ့်အကူလေးတွေကျောင်းလေးထိုင်နေကြတာကြည့်ပါလားဗျာမိကောင်းလည်းမရှာဘူးသူတို့ငယ်လေးကကျောင်းလေးရဘူးတော့ငယ်လေးနဲ့ကိုရတာကျောင်းတော့မဟုတ်ဘူးဗျာအများကြီးဘယ်လိုဆိုင်တိုင်းလေးလည်းပါတာပဲရိတ်တိုင်းလည်းပါတာအဲ့လိုအများကြီးပေါ့ကြောက်တယ်အဲ့လိုလေကို့မှာအကုသိုလ်ရှိနေကိုသိတာဒါဒီမပေတာဖြစ်နေငါဘာလို့တရားတော်ဟောမှာတော့အဲ့လိုလေအရိယာဏံအတ္တတနကာမတာဒီတရားနာမပြောနေတဲ့တွေ့ကိုမတွေ့ချင်တာတဲ့အတ္တတနကာမတာဒီပဋ္ဌာနောဆိုတော့ဒီဘက်စုတွေမရှိလို့ဒီဘက်စုတွေရှိလို့ရှိရင်ဦးဇင်းတို့အဲ့ဒါဒီထဲမှာတရားဟောကြည့်လိုက်လူတွေကတရားလာနာတယ်လူတွေမို့လို့ကိုလူစိတ်ရှိလို့တရားလာနာတာတွေ့လားဗျာဦးဇင်းတို့အဲ့ဟောပြောတဲ့ဘေးမှာရှိတဲ့ပြိတ္တာတွေပါတယ်ဟာသူကသူဟိုဘက်ရံပြက်လက်တယောက်ဆိုလဲဟိုဘက်ကိုလက်ကြည့်လိုက်ဒီဘက်ကိုကြောက်ပေးထားတာတွေ့လားဗျာနားပါလည်းနားမတော့အတန်မြနဲ့တော့ကြည်ညိုစိတ်မဖြစ်ဘူးသိဖို့ဆိုအဝေးတွေ့လားဗျာအဲ့တိုင်းနေနေကဦးဇင်းတို့တော့ဒီဒိဋ္ဌဝါယေဝအဋိဋ္ဌာဆိုတော့အဋိဋ္ဌပုဂ္ဂိုလ်ရဲ့ဘာလို့မမြင်တာလေအများကြီးအဲ့လိုတွေနားကမထောင်တာအဲ့ဒီကနေပြီးတချို့ပြိတ္တာတွေအဲ့လိုစိတ်ဝင်စားလာအဲ့စိတ်ဝင်စားတဲ့ပြိတ္တာအဲ့ဒီပြိတ္တာအသိမွန်းတွေကလွတ်ထွက်သွားတာဗျအဲ့ဒီနေရာမှာမရှိတော့ဘူးအဲ့လိုမျိုးအဲ့ဒီပြိတ္တာတွေအသိမွန်းအပြင်ရောက်လာတာအဲ့လိုမျိုးအဲ့ကောင်ကျွတ်တော်မှာအဲ့လိုမျိုးဒါအဲ့လိုစိတ်ဝင်စားရထားတယ်အဲ့တိုင်းနေဗျအဲ့တော့ကျတော့နားဘူးမပြောနေတဲ့မြင်ကျင်တဲ့စိတ်တော့မရှိဘူးတဲ့တွေ့လားဗျသွားဖူးတွေ့ကျင်တဲ့စိတ်မရှိဘူးတဲ့အဲ့ဒါဒီတိုင်းနေကြပဲကြည့်လေအားကြောင့်မလို့ဒီဘဝဒိဋ္ဌိအယူကမလွတ်နိုင်ဘူးစာရီဘလောက်တက်ဒိဋ္ဌိအယူရှိတယ်မလွတ်ဘူးဒိဋ္ဌိအယူလွတ်တယ်ဆိုပောစသမအောင်မင်းနေဗျအဲ့အစင်မဲ့လွတ်အောင်လုပ်ကြည့်ရောဟိုလောဘတွေဒေါသတွေပြောမနေနဲ့ဖြစ်နေငယ်မကြတော့ကဲနောလေးတွေအောက်ကလိုင်းတာတောအောက်ကလိုင်းတာနောနှလုံးအောက်ကလိုင်းတာပြောင်းတော့တွေ့လားဗျာအပြေဝင်ပြင်းနီးအဲ့တော့လက်သေးကွန်းတော့မယ်ဂါဟောတိပုံလိမ်ဖြစ်၍ပုံလိမ်ဖြစ်၍တွေတို့အာယရှာဩဆုံးပုံလိမ်ဖြင့်ရေးသည်ဒါလက္ခဏာစလို့တော့ကံတယ်ဝင်ကံတယ်နည်းတွေကဲဒီနေ့အရှင်ရစိတ်ပြီဆိုရင်အဲ့လိုမတော်ကြအောင်